မင်္ဂလာပါဒီလင့်ကင်အသက်တမ်းကြောင်းမှာကျေးဇူးပါတယ်ဒီနေရာက1300 Lincoln Street Greensboro NC ဖြစ်ပါတယ်ဒီနေရာမှာကားတော့ကားပါကင်ရှိပါတယ်ကျောင်းပီးတဲ့ချိန်မှာကျောင်းသားကိုကျောင်းကနေကျုပ်ကမဟုတ်ဆိုရင်ကျောင်းမှာလိုက်ဖို့ဖို့ဆိုရင်ကျောင်းသားတွေက office မှာ sign in မဟုတ်ဆိုရင် sign out လုပ်ဖို့လိုပါတယ်ကျောင်းရဲ့ကံရကပထမတက်မှာရှိပါတယ်ဒီနေရာမှာကျောင်းရဲ့အားကစားနေရာမှာတခြားကျောင်း game တွေဒီနေရာမှာကစားပါတယ်ဒီ game တွေက basketball volleyball ပြီးတော့ဒါပန်းဖြစ်ပါလေဒီနေရာမှာဝင်ဖို့နေရာရှိပါတယ်ဒီကြားရဲ့ game တွေကဒီပန်းကွက်မှာလုပ်ပါတယ်ဒီ Dudley ကျောင်းရဲ့ game တွေက American ball လုံး yoyo ball လုံး lapian hockey lacrosse ပြီးတော့တခြား game အများကြီးရှိပါတယ်ဒီနေရာကနေကျောင်းရဲ့ပြိုင်ခွင့်ထဲမှာဝင်လို့ရပါတယ်